ဗီဒီယိုလေးကတော့ကျွန်တော်ဒီထိုင်းနိုင်ငံမှာရှိတဲ့စေယုံမှာသွားပြီးတော့ကျွန်တော်စိတ်စားသွားอยู่มาပေါ့เนาะ။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီရက်ပိုင်း2ရက်တော့နားကျင်တယ်ပေါ့เนาะ။လွတ်လွတ်ကလာလည်းနည်းနည်းပင်ပန်းတယ်။အဲ့တော့ကျွန်တော်တို့ဒီစေစားပြမယ်ဆိုရင်ကျွန်တော်တို့ဒီထိုင်းနိုင်ငံမှာကဒီပိတ်ရက်ပေါ့เนาะ။ကျွန်တော်2ရက်နားတဲ့အခါအပြတ်မခံဘူးပေါ့เนาะ။အဆန်ပြည့်ရတယ်ပေါ့။အဲ့တော့အကြောင်းမလို့ကျွန်တော်ဒီမှာဘယ်လိုမျိုးသွားอยู่ရလဲ။နောက်သူ့ရဲ့ process တွေကိုကျွန်တော်ပြောပြပေးမှာပေါ့เนาะ။အခုကကျွန်တော်ကားဆောင်နေရပါပြီးရင်တော့ကျွန်တော်စေုံသွားပါမယ်။အတော့ထိုင်းနိုင်ငံမှာဆိုင်ကယ်ရှင်ပို့ပြီးတော့ကောင်းတယ်။ဘာကြောင့်လဲဆိုတော့သွားရေးလာရေးကကျွန်တော်ဆိုင်ကယ်နဲ့ပါရင်သွားလာတာအဆင်ပြေ။အခုဆိုရင်ကျွန်တော်ဒီစေုံသွားနေတာဒီအပ်ကလိုင်းကားပါရင်မရှိဘူးနော်။ဒါသွားမယ်ဆိုလဲဈေးကြီးတယ်ဗျာ။ဟဲ့တရာတော့ဝေးရတယ်ဆိုတော့အခုကတော့ကျွန်တော်ဒီလမ်းမပေါ်ရောက်နေပြီနော်။အခုကတော့ကျွန်တော်ဒီစေုံဘက်ကိုဒီရှေ့ကလမ်းနေသွားမယ်။ကဲအခုဆိုရင်တော့ကျွန်တော်ဒီစေုံရောက်လာပါပြီနော်။စီရောင်းနေပြီးတော့မှလောက်ကမဲ့ process တွေတော့ကျွန်တော်တက်နိုင်ကြမရတော့เนาะဒီဗီဒီယိုမတက်တော့တင်ပေးမယ်ပေါ့เนาะပြီးမှတော့ကတဲ့ process တွေကိုကျွန်တော်ချက်ပြောပြပေးမယ်အဓိကတော့ကျွန်တော်ဒီနာကိုသွားနေပဲကျွန်တော်မရှိုက်လို့မရဘူးပေါ့เนาะဗီဒီယိုရှိုက်လို့မရဘူးဆိုရင်တော့ကျွန်တော်အသေးစိတ်ဒီကျွန်တော်ပြောပြပေးမယ်เนาะဟောเนาะဒီလိုသွားဒီလိုသွားမယ်ဆိုရင်အဲ့ဒီရှိမှာဝေးပေါင်ရင်ချင်းချင်းဝတ်ဆိုရင်ဒီရှိမှာကောင်းတာရှိတယ်အဲ့ကောင်းတာကိုအချက်ပြပြီးအစစ်စစ်သွားတော့เนาะဒီမှာပေါ့เนาะအရင်ကြည့်ရမယ်တချို့ကျတော့ကတ်ပါတယ်ကျွန်တော်ကတော့ကတ်မရှိတော့ဒီတိုင်းပဲသွေးပေါင်ချင်းဒီနေရာမှာကျွန်တော်တခုပြောချင်တာကဒီဆက်ကကျွန်တော်တို့လက်ပေါ့เนาะလက်မောင်းကိုကျွန်တော်တို့အထက်ထက်ကိုထည့်လိုက်ပြီးဆိုရင်ပြီး step ဆိုတဲ့ဟာတွေရှိတယ်เนาะ step ဘော်တော်တွေကိုနှိပ်လိုက်ပြီးဆိုရတယ်သူကတခါလဲစစ်ပြီးပေါ့เนาะသွေးပေါင်ချိန်တာတွေ harris တွေကိုနောက်တော့ချိန်ပေးတာပေါ့ပြီးယူဆိုရင်ဒီဆက်လေးတွေထွက်လာလိုက်မယ်အဲ့ဆက်လေးတွေကိုယူယူဝတ်ရင်ဆိုရင်ရှေ့မှာကောင်းတာတစ်ခုရှိတယ်အဲ့မှာပြန်ပြလိုက်ပေါ့နော်ပြိုက်ဝတ်ဆိုရင် तू ကဘာဖြစ်တာလဲလို့မေးနေမှာဥမာနေမကောင်းဆိုရင်နေမကောင်းပေါ့အစ်ကျွန်တော်ကတော့ဒူးနာနေရဖြစ်တဲ့အတွက် तू ဒူးနာနေရဆိုပြီးပြောပြီးတော့ဒီရှေ့ကောင်းတာမှာပြလိုက်ရပေါ့နော်ဆေးရုံနေမှာပဲဆေးရပို့ပြီးတော့တက်တာတာဖြစ်တဲ့အတွက်အဲအကြောင်းမလို့ကျွန်တော်ဒီဆေးရုံနေမှာပဲသွားပြီးတော့ပြတာပို့ပြီးအဆင်ပြေတယ်ပေါ့နော်ကျွန်တော်ကလက်ရှိတော့ပကံစကုံကတ်ပေါ့နော်ဒီဟာမရသေးတော့ယူရင်းနဲ့ပတ်စံနေပဲပေးရမှာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ခုနဇွေးပုံချိန်ထားတဲ့ဟာကိုကျွန်တော်တို့သွားပေးလိုက်ကောင်းတာပါပေါ့နော်အဲ့ဒါနက်စမနေပြီးဘာဖြစ်တာလဲလို့မေးလိုက်မယ်အဲ့တော့ဘာဖြစ်တာလဲလို့မေးရဆိုရင်ကျွန်တော်ဖြစ်တဲ့ဟာကိုပြပြလိုက်ပေါ့နော်သူက passport ကိုတောင်းကြည့်လိုက်မယ် passport နံပါတ်လည်းမနော်နံပါတ်ရေးပါလေသူကလည်းအချက်လက်တွေရေးဝိုက်ဆိုတော့လည်းကျွန်တော်ဖြစ်တဲ့ဟာကိုသူကဒီစာရွက်လေးမှာရေးပေးလိုက်မယ်ပေါ့နော်အဲ့စာလေးလေးကိုယူပြီးတော့နောက်ထပ်ကောင်တာတစ်ခုကိုသူကလမ်းညွှန်လိုက်မယ်ပေါ့နော်ဥပမာ A ဆိုရင် A ပေါ့နော်နံပါတ် B ဆိုရင် B ပေါ့အဲ့အလေးလေးကိုမှတ်ပြီးတော့ကိုကတော့မေးမြန်းပြီးနောက်ထပ်နေရာကိုသွားလိုက်ပေါ့နော်အခုဆိုရင်ဒီကောင်တာတစ်ခုထပ်ရောက်လာပြီအဲဒီဆက်လက်ကိုကျွန်တော်ဒီမှာပြပြီးတော့သူက passport တောင်းလိုက်မယ်ပြီးတော့ဘယ်ကနေလာလဲနေရာပေါ့နော် address ပေါ့အဲဒါတောင်းလိုက်မယ်အဲဒါဒီမှာပေးပြီးတော့မှကျွန်တော်တို့ဒီကနေပြီးတော့မှသူကနံပါတ်တစ်ခုထပ်ပေးလိုက်မယ်ပေါ့နော်အဲဒီကိုသွားလိုက်ပါဆိုရင်ကျွန်တော်တို့ဒီကနေပြီးတော့စစ်စစ်နောက်တင်ရာကိုထပ်သွားပါသေးရဲ့အဲ့တော့ကျွန်တော်ဒီဆလေးကိုရပြီဆိုတော့သူကမနော်ဟိုနံပါတ်ဘလောက်ပေးတယ်ဝင်သွားလိုက်ပါဆိုရင်ကျွန်တော်အဲ့ကိုလမ်းလျှောက်ပြီးတော့ကျွန်တော်အဲ့ကိုသွားတာပေါ့နော်အဲ့မှာတခုတတိထားမှာကျွန်တော်တို့စနေတနင်္ဂနွေကိုနေပိတ်ရက်မှာပတ်စံပို့ပေးရပါတယ်ဘာကြောင့်လဲဆိုတော့အပြင်စေကန်းပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်စီစေကန်းတွေကိုလှည့်ပြီးထိုင်တဲ့ဒီဆရာဝန်တွေရှိရပါတော့သူတို့ရှိမှကုမယ်ဆိုရင်ကျွန်တော်တို့ပုံမှန်ကြားသိငွေပတ်90နဲ့ကျွန်တော်စေဘဝကပေးလိုက်ပြီဆိုရင်ရတာပေါ့နော်အခုကကျတော့ကျွန်တော်စနေစနေမှာသွားပြီးတော့ပြလိုက်ကြဖြစ်တဲ့အတွက်ကျွန်တော်ဘတ်150ပို့ပေးလိုက်ရတယ်ဘတ်150ရဲ့ကျွန်တော်ဒီစေတော့နော်ဒီ check in like က90ဆိုတော့ဘတ်200ကုန်ပါတယ်စေရတော့ကျွန်တော်မလို့ဖြစ်တဲ့အတွက်ကျွန်တော်မဝယ်ဘူးလို့ပြောလိုက်တယ်အဓိကတော့ကျွန်တော်ခွင့်စာလိုချင်တာဖြစ်တဲ့အတွက်ပေါ့နော်အခုဒီညရောက်ပြီဆိုတော့ကျွန်တော်နက်စမကြီးကိုတွေ့ပြီပေါ့နော်အဲ့ဒီနက်စမကောင်တာမှာကျွန်တော်ရဲ့ခုနဆလစ်ကိုသွားပြီးထပ်ထားရတာပေါ့မနော်ကိုယ့်ရဲ့နာမည်ကိုခေါ်ရင်ကိုယ့်ရဲ့နံပါတ်ကိုခေါ်ရင်ကိုကသွားပြီးရဆရာဝန်နဲ့သွားပြလိုက်ရင်ရပြီပေါ့နော်အဲ့တော့ဟိုတုံငင်းနံပါတ်လေးရှိရပေါ့နော်24ဆို24 138ဆို138တက်ပေါ့နော်ကိုယ့်နာမည်နော်နံပါတ်လေးမှတ်ထားပေါ့အဲ့တော့သူကနေပြီးဟိုကနေမိုင်းနဲ့ခေါ်ပြီးဆိုတော့ကျွန်တော်တို့ကဒီဆေးကန်းပေါ့နော်စီကံမှာဒေါက်တာနဲ့သွားပြလို့ရရပါတော့အဲ့တော့ကျွန်တော်ဝင်သွားပြီးတော့ပြောလိုက်တယ်ဆိုတော့ကျွန်တော်ဒူးနာနေတယ်ပေါ့နော်အဲ့ဒူးနာနေတာဆရာဝန်ရဲ့ဒီခွင့်ပြုချက်နော်စာရွက်လိုတယ်ပေါ့အဲ့တော့ကျွန်တော်ကိုအဲ့ဒီကုမ္ပဏီကိုကျွန်တော်ကဒီစာကိုပြရမှာပေါ့နော်အဲ့တော့ကျွန်တော်3ရက်နားရဆိုရင်3ရက်ကကျွန်တော်ပတ်စံအပြည့်ရတယ်ပေါ့နော်ကျွန်တော်ကုမ္ပဏီမှာအဲ့တော့ကျွန်တော်ဒီမှာ3ရက်နားလိုက်တယ်3ရက်နားကျင်တယ်ပေါ့နော်အဲ့ဒီခွင့်စာအတွက်ကျွန်တော်ကိုထုတ်ပေးပါပေါ့နော်တကယ်လည်း6နာနေရာကိုအတီးပြုတ်ပေးပါပေါ့နော်ပြောချင်တာတော့အဲ့တော့ကျွန်တော်ကသူကစေးပါဝယ်ခိုင်းတယ်ပေါ့ကျွန်တော်စေးမလို့ရင်လို့ကျွန်တော်ဒီတိုင်းဘဲလို့နော်နားကျင်တာလို့နားမရမှာလို့ခြေောက်ကနားနေရဆိုတော့ဆိုပြီးကျွန်တော်စေးတော့မယူတော့ဘူးအဓိကအဲ့ခွင့်စာပဲယူလိုက်တယ်ပေါ့နော်
အပြီးတော့အဲဒေါက်တာနေပြီးတော့မှကျွန်တော်ကိုဒီအပြင်ပြင်ထွက်လာတဲ့အခါမှာနှစ်စမရီရနေပြီးတော့ဒီကောင်တာတစ်ခုညှို့လိုက်မှာပေါ့နော်အဲ့မှာသွားပြီးတော့ကျွန်တော်ကြာသင်ငွေကိုခြေလိုက်ပြီးဆိုတာနဲ့ပြီးသွားပြီပေါ့နော်တကယ်လို့သူကဆေးတွေပိုင်ဝယ်ခိုင်းနေဆိုရင်ကျွန်တော်တွေဆေးကောင်တာကိုသူညှို့ပေးလိုက်မှာနော်ဆေးဆိုရင်အဲ့ဆေးကောင်တာမှာသွားပြီးတော့ကျွန်တော်ဝယ်ပြီးဆိုတာနဲ့ကျွန်တော်ဒီမှာပေါ့နော်ကရှာဆိုရှိတယ်အဲ့ဒီမှာသွားပြီးတော့ဆေးဘိုးဝါကနဲ့ကျွန်တော်တွေကြာသင်ငွေရှင်းလိုက်တာနဲ့ပြီးပြီပေါ့နော်သူရဲ့ step by step ကတော့ဒါပါပဲနော်အဲ့တော့ဘာတွေကျွန်တော်တွေခက်ခက်ခဲရှိတယ်ဆိုတော့ကျွန်တော်တွေเนาะဒီသွားလာတာမှာ3-4စက္ကန့်လောက်လောက်ကတော့ဗောနော်အဲ့ဒီမှာအရှိအဆုံးမှာတွေးပေါင်းလေးချင်းအဆင်စင်ဖြတ်ကြတာဗောနော်အဲ့အလေးပါပဲကျန်တာတော့ဘာမှထူးထူးမရှိပါဘူးအဲ့အားလုံးအဆင်ပြေကြပါစေထိုင်းနိုင်ငံကဘုရုသုဒ္ဓတွေနဲ့အကြောင်းအရာတွေကိုကြည့်အောင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးနှိပ်ပေးထားကြပါကျေးဇူးများတင်ပါတယ်